ညာဒီကောင်ဖိုက်ကလည်းနားလိုက်တာအိမ်နာတော့လိုက်ပါအောင်မယ်ငါတော့ပြန်ပြီဟဲ့လူခမရအတန်နဲ့အန်နေဘာဖြစ်တာလဲလေချောင်းနာနေရလားပြီးတော့အခုခေတ်ကတရေ6တဲဆိုတာအသက်ပြန်တောင်းတဲ့ခင်မဟုတ်တော့ဘူးလေဗျာရွှေစည်းတွေတက်နေတာငါရွှေပြန်ပေးဆိုပြီးတောင်းရမှာဗျာဟောအလိုလားငါရွှေပြန်ပေးဟိုမမတိုက်ရတယ်နင်းရဲ့6ပုံကမဟုတ်တယ်အခုခေတ်လူတွေကတရေဆိုတာ Netflix ကလိုမျိုး zombie ပုံစံmake အလန်းစား6ရမခိဖြစ်နေပြီအခုမင်းပုံစံကိုလည်းကြည့်လိုက်အောင်မွန်ဟင်းလားဆန်စကွေးတိုးနဲ့တောင်တူနေပြီစပင်းကဖားလာနဲ့အင်ဒီယာအဖြူရောင်းနဲ့ပြင်သမ်းမအောင်ကွာစမောတေးပြီးတော့အမတုံးရပဲရှိသေးတယ်ဗျာအခုတော့ဘယ်ရှိအောင်လဲခဏချောင်းကြောက်ဖို့ငါမင်းအောင်တနာနေရကွာဒါနဲ့နေပါမင်းတို့ကဘယ်လိုမြေကြီးပေါ်မှာထိနေလဲတရေဆိုတာလီပေါ်ပြန်မှာမဟုတ်ဘူးလားပြန်တယ်လို့ပြောရတယ်။ဒါပေမဲ့ကျွန်တော်ဒီလိုမျိုးအကျဉ်းတော့ဟုတ်တယ်လို့ပြောဆိုကျွန်တော်ဒီလိုမျိုးလည်းဖြစ်နေတယ်။ဒါပေမဲ့အခုအစားရှော့နေတယ်ကျွန်တော်။ကဲထားပါတော့။ငါအင်နာခဏတော့လာမယ်ခဏဆောင်။ငါပြန်လာမင်းပြတော့ရိုက်ပြီ။ဒီရဲ့အတိတ်ကလေးကို6မိနစ်တင်ပေးခြင်းဆိုပြီးတော့ post တင်လိုက်တော့တော်တော်ပေါက်သွားမှာကွာ။ဟာဒီကတော့ကျွန်တော်ဘူးကြောက်စရာကောင်းဘူးလို့ရတယ်။ကျွန်တော်ဖေးလာလို့ရတယ်ထည့်ပြီးတော့တုံးပြီးတယ်နော်။အေးဆောင်းငါဟိုအိမ်ထဲမှာ9မိနစ်လောက်တော့ကြာမယ်ခဏစောင့်နေလိုက်အောင်နော်